တ်ကဲ့ RFA စကဝိုင်းကနေကြိုဆိုပါရခင်ဗျာကျွန်တော်အခုတစ်ပတ်စကဝိုင်းမှာတော့ကျွန်တော်ပြီးခဲ့တဲ့ဇွန်လ19ရက်နေ့ကတတူးလေးစိတ်နေမှာတနက်နဲ့ပြစ်ခံလာလို့ပြန်လောင်တော်မူသွားတဲ့ဝင်းနှိမ့်ပိတ်တာကိုဆရာတော်တနက်ပြစ်ခံမှုနောက်ဆက်တွဲအခြေအနေနဲ့ပတ်သက်ပြီးတော့ကျွန်တော်ဆွေးနွေးကြမှာဖြစ်ပါတယ်ဒီဘက်ဆွေးနွေးဘက်မှာပါဝင်ကြမဲ့သူတွေကတော့ဥဝါယမဘာသာဘောင်းစုံညီညွတ်ရေးအဖွဲ့နောက်ဒေါ်နှင်းနှင်းမွေလူ့ဘောင်တက်ဒီမိုကရက်တစ်ပါတီဦးကြီးမြင့်တရားလွှတ်တော်ရှေ့နေဥစော်ညာနိုင်ငံရေးတက်ကြွလှုပ်ရှားသူတို့ဖြစ်ကြပါတယ်ခင်ဗျာကျွန်တော်ကတော့တင်အောင်ခိုင်ပါပထမဆုံးအနေနဲ့ပေါ့လေဒီဆရာတော်ပြန်လွန်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဒီမြန်မာပြည်တွင်းမှာရောပြည်တွင်းရောပြည်ပရောမှာရှိတဲ့တန်ဃာတော်တွေမြန်မာပြည်သူတွေကြားမှာတော်တော်လေးကိုကြည့်ထားသွားပါတယ်ဆိုတော့ဒီဟာနဲ့ပတ်သက်ပြီးတော့ဆရာတော်ဦးဝါရမကနေပြီးတော့ပထမဆုံးဆရာတော်အမြင်လေးနဲ့မင့်ကြပါလားဗျာ။ဟုတ်တကားတော့ကျေးဇူးတင်ပါတယ်။အဲ့တော့တကယ်တမ်းကျတော့တိုင်းပြည်မှာတော့ဆရာတော်ဝင်းနေမိတောင်ဆရာတော်စစ်တပ်ကတပ်ဖြတ်ရှင်းခံရတာနဲ့ပတ်သက်ပြီးတော့ဘာကြောင့်အုပ်ဝတ်တောင်းတင်ဖြစ်ရတာလဲဆိုတဲ့အခါမှာဆရာတော်ဟာတနည်းတိုင်းပြည်မှာစာသင်သားအများစုပေါ့စာပေသင်ကြားခြင်းဆိုတဲ့ဗုဒ္ဓရဲ့စာပေကိုသင်ကြားခြင်းဆိုတဲ့ပရိယတ်တိလောကမှာစာအုပ်စာပေနဲ့များစွာစာသင်သားများစွာကိုကျေးဇူးပြုခဲ့တဲ့သူဖြစ်တာရယ်။တနည်းပြောရင်တော့ကိုယ်ကိုယ်တိုင်ယနေ့တိုင်စာချနေတဲ့ပုဂ္ဂိုလ်လည်းဖြစ်တယ်။နောက်ကိုယ်ကိုယ်တိုင်ကိုချင်းသီလနဲ့ပြည့်စုံပြီးတော့ပါ။တိုင်းပြည်ပေါ်မှာဒီလိုစစ်အာဏာသိမ်းခဲ့တဲ့အပေါ်မှာအာဏာလုခဲ့တဲ့အပေါ်မှာ2021ခုနှစ်နှစ်လပိုင်း10ရက်နေ့တည်းကဒုအာဏာလုမှုကိုလက်မခံဘူးဆိုပြီးတော့ဘကိုးကနေကျောင်းဆယ်ကျောင်းမှာဆရာတော်ဟာထိတ်ဆုံးကနေပါဝင်လက်မှတ်ထိုးခဲ့တဲ့သူလည်းဖြစ်တယ်။နောက်တစ်ချက်ကတိုင်းပြည်မှာဒီကဲတော့ပေါ့နော်တိုင်းပြည်ကာကွယ်ရမယ့်စစ်တပ်ကတိုင်းပြည်ကိုဒီကဲတော့ရက်ဆက်စွာလုပ်နေတဲ့အခါမှာမိရှုခြင်းတပ်ဖြတ်ခြင်းမတရားနိုင်ခြင်းချင်းဆိုတဲ့အရာတွေကိုလှုပ်ဆောင်နေတဲ့အခါမှာသူ့ရင်ထဲမှာတိုင်းသူပြည်သားတွေလူတန်းနဲ့ဆုံးကိုစားရတော့သူတိုင်းသူပြည်သားတွေဒီကဲတော့တွေ့ကြုံနေရတာကိုသူ့အနေနဲ့စိတ်မချမ်းမြေ့ဘူးဆိုပြီးတော့တိုင်းသူပြည်သားတွေပေါ်မှာမေတ္တာထားတဲ့စကားတွေကိုလည်းပဲတိုင်းသူပြည်သားတွေကသိရှိခဲ့ပါအဲလိုလှုပ်ချတပ်ဖြတ်လိုက်တဲ့စစ်တပ်ကလှုပ်ချတပ်ဖြတ်တဲ့အခါမှာလည်းပဲသူတို့ဟာသူတို့လှုပ်တဲ့အလုပ်ကိုဝန်မခံမဲနဲ့တော့အခြားပေါ့တော်လန်ကြတဲ့ PDF ကလေးတွေကပဲတတ်တလို့ဖြတ်တလို့နဲ့တိုင်းသူပြည်သားတွေထင်အောင်ထင်မှားဖြစ်အောင်လိန်လေလှဲ့ဗျာခဲ့တာကလည်းအဓိကပါဝင်ပါတယ်။နောက်တနည်းပြောရရင်တော့ဒါဝင်းနေမိတောင်ဆရာတော်ဘုရားကိုဒါအာနာသိအာနာလူတွေစစ်တပ်ကတတ်ဖြတ်တယ်လို့သိရခြင်းကလည်းကံသုံးစင့်ဆရာတော်ဘုရားရဲ့ဗုဒ္ဓသာသနာထဲမှာအမှန်တရားကိုအသက်ပြန်မငဲ့ကွက်ဘဲနဲ့ထုတ်ဖော်ပြောကြားမှုကြောင့်ဒါလည်းဒါသိရှိခဲ့ရတာဖြစ်ပါတယ်။ထို့ကဲ့သို့ဆရာတော်ဟာတိုင်းပြည်မှာတိုင်းပြည်ရဲ့အုတ်မြစ်တစ်ဖွဲဖြစ်တဲ့စာသင်စာယာရှင်းလုပ်ကိုလုပ်တာတဲ့တိုင်းသူပြည်သားပေါ်မှာမေတ္တာတွေရရှိတာရဲ့တစ်တက်ကရက်ဆက်စာတက်ပြတ်လိုက်ပြီးတော့မှလိန်လေလေပြားခဲ့ခြင်းဆိုတဲ့အကြောင်းတွေကြောင့်တိုင်းပြည်ဟာအများစုဟာမခံမရနိုင်အောင်ဟောနော်ဖြစ်ကြရခြင်းအများဟာအုံကြွရခြင်းဒီလိုဖြစ်ရခြင်းဖြစ်ပါတယ်လို့ဦးစင်းနေနဲ့ဖြေကြားချက်ပါတင်ပါဗျာဦးတင်ပါရယ်ဗျာအခုဆက်တဲ့ပေါ့လေဒေါ်နှင်းနှင်းမွေးကလည်းဒီပြည်သူတယောက်အနေနဲ့ပေါ့လေသူဘယ်လိုများယူဆမိလဲခင်ဗျာအဲ့ဒါလေးပြောပြပေးပါအောင်ခင်ဗျာဆရာတော်ပြစ်ခတ်ပြီးတပ်ဖြတ်ခံရတဲ့အကြောင်းကိုကြားရတဲ့အခါမှာကျွန်တော်တို့အမတန်မှာပဲတုန်လှုပ်ထိတ်လန့်မိပါတယ်။ဘာကြောင့်လဲဆိုတဲ့အခါကျတော့ဒီဆရာတော်ကြီးဟာခုနကရှေ့ကဆရာတော်ဥအယမမိန်ကြားခဲ့သလိုပဲစစ်တပ်ကနေပြီးတော့အာဏာသိမ်းကစားအခြေအနေတုန်းကတည်းကအာတမမှုကိုလက်မခံဘဲနဲ့ဓမ္မဘက်ကနေပြီးတော့ယက်တီမယ်ဆိုပြီးတော့တန်ဃာတော်တွေကနေပြီးတော့လက်မှတ်ရေးထိုးပြီးတော့စာထုတ်ပြန်ခဲ့တဲ့အထဲမှာထိတ်ဆုံးကနေပါဝင်ခဲ့တဲ့ဆရာတော်ကြီးတစ်ပါးဖြစ်ပါတယ်။ပြီးရခါကျတော့ရွှေကျင်သာသနာမှာဆိုလို့ရှိရင်အမတန်မှပဲအရေးပါပြီးထင်ရှားတဲ့လူအများကလေးစားကြည်ညိုယူသိရတဲ့ဆရာတော်ကြီးတစ်ပါးဖြစ်ပါတယ်။လက်ရှိမှာဆိုလို့ရှိရင်သူတက်ဆွမ်းသမျှဒီပညာတွေနဲ့တပည့်တန်ဃာတွေပေါ်မှာစာဝါပို့ချတာတွေနောက်တရားရည်တိုက်ကြွေးတာတွေပြည်သူတွေပေါ်မှာစာနာမှုပြုလုပ်တာတွေဒါတွေကိုလည်းကျွန်တော်တို့တွေ့မြင်နေရပါတယ်။အဲ့အတွက်ကျွန်တော်အမတန်ပါပဲစိတ်ထိခိုက်ရပါတယ်။နောက်တစ်ချက်အနေနဲ့ကတော့ဒီလိုထေရှားကြော်ကြားတဲ့ဆရာတော်ကြီးတစ်ပါးကိုပြစ်ခတ်တက်ဖြတ်တာမဆိုထားနဲ့ကျမတို့အမြင်ဆိုလို့ရှိရင်တာမန်ယဟန်တန်ဃာပဲဖြစ်ပါစေ။တာမန်အယက်သားပြည်သူပဲဖြစ်စေ။ဘယ်သူ့ကိုမှဒီလိုမျိုးတရားလက်လို့ပြစ်ခတ်တက်ဖြတ်ခွင့်မရှိပါဘူး။တကယ်တမ်းဆိုလို့ရှိရင်သူတို့လုံခြုံရေးရဆောင်ရွက်တယ်ဆိုလို့ရှိရင်တော့မှပဲလုံခြုံရေးစီးငင်းစည်းကမ်းတွေအရလုပ်လို့ဆောင်ရွက်လို့အများကြီးရပါတယ်။ဒါပေမဲ့လူရဲ့သေးသေးနိုင်လောက်တဲ့နေရာကိုပြစ်ခတ်ပြီးတော့နေရာမာရင်ပြန်လွန်တော်မူရတယ်ဆိုတော့အခြေအနေကတော်တော်ကိုဆိုးွားပြီးတော့ကျမတို့နိုင်ငံမှာဆိုလို့ရှိရင်ဒီလက်နက်ကင်ပြီးအုပ်ဆိုးနေတဲ့စစ်တပ်ကဘယ်ကိစ္စမဆိုလက်နက်ကင်ပြီးဖြေရှင်းမယ်တရားလက်လို့ပြုမှုဆောင်ရွက်မယ်ဆိုတဲ့ကိစ္စတွေကိုကျမတို့တော်တော်ကိုပဲစိတ်ထိခိုက်စရာနောက်တစ်ခါကျတော့စိတ်ဆိုးဒေါသထွက်စရာတွေ့ရပါတယ်
ဒီလိုမျိုးအခြေအနေမျိုးဟာတနေရာထဲမှာဖြစ်နေတာမဟုတ်ဘဲနဲ့ဒီဆရာတော်ကြီးပြန်လုံတော့မူသွားပြီးတော့တိတ်မကြခင်ကာလမှာမြင့်ချမှာပဲနောက်ထပ်ဆရာတော်တပါးကိုဒီလိုပဲပြစ်ခတ်တက်ဖြတ်တာခံခဲ့ရပါတယ်အဲ့တော့ပြောချင်တာကလက်ရှိဒီစစ်အုပ်စုဟာဆိုလို့ရှိရင်သူတို့နဲ့ရန်သူလို့ယူဆပြီးတဲ့ခါကျတော့မဲမဲမြင်ရကိုပြစ်ခတ်တက်ဖြတ်နေတဲ့အခြေအနေတာကျွန်တော်နိုင်ငံကိုဟိုချက်
ဘွားမှာဘာဖြစ်တဲ့အဓိကအကြောင်းရင်းကတော့ကျွန်တော်ရှူဝိုင်ဒေါ်လာရေးကြီးကိုအတူဂုံပြုချင်လို့ပါခုစန္နာသီရိဘောဥစဉ်ပြည့်တို့ပါလို့အပါဝဲဒါတွေလည်းဂုံပြုတဲ့ဒီလည်းပါပဲဖြစ်ပါဘလို့ကတတ်မတော်ကတော့သူတို့ကတော့အများအားသတင်းလိန်တွေထုတ်နေကြတယ်ဂရီလည်းဘရောမတိပြီးတော့ဒီဆရာတော်ကြီးအရင်တန်ဃာတော်တွေကိုတက်ပြတ်ထားတာလည်း54ပါတော့ရှိတယ်အဲ့ဒီဟာအရင်ပေါ့တော့ဆရာလို့ပြန်တော့ဘုရားမကြားငင်းပဲပြညာဘက်ကဆရာပါလဲပဲပြတ်တခံအဲ့ဒါပရာဟိတာအတင်းကားနဲ့လူနာသွားပို့တာပြတ်တခံအဲ့ဒီလိုရှိတော့အဲ့ကြားထဲမှာတော့သူကြက်ကတော့ဘယ်တော့မှဘယ်တော့မှဆေးအစိုးရတွေဘက်ကမလုပ်ဘူးသေးတဲ့တောင်းမှန်တယ်ဆိုတဲ့ကိစ္စကိုလုပ်ဘရော့မှမတောင်းမှမအောင်စစ်တပ်ကဘရော့မှမတောင်းပါနော်ဦးနေဝင်းနေဦးတန်းရွှေဘရော့မှမတောင်းခင်ညွန့်တို့ဘရော့မှမတောင်းပါဘူးဘင်းအွန်လိုင်းအထွက်ပြီးတော့တောင်းမှန်ပါလေဒီကိစ္စနဲ့စိတ်မကောင်းပါဘူးဆိုတဲ့အမှန်တထူကြလေဒါကတော့တက်တက်ဆိုတော့ဘရော့မှာဂရီတီယူတော့ထူရမှရှိဘလောက်လောက်အဲ့တောင်းမှန်တာလေအရာရောက်မှာဘလောက်လေးစားမှာနောင်လဲပဲဒီလိုဂရီတီလုံးမလဲဆိုတာတော့စောင့်ကြည့်ရမယ့်ကိစ္စဒါမှမဟုတ်အဲဒီကိစ္စမှာလေဆရာတော်ကြီးကိုပြန်တော်မူခြင်းကိစ္စကိုတောင်းမှန်လဲဆိုတဲ့ကိစ္စမှာကျွန်တော်များစွာတန်လျာရှိပါအဲဒီဟာနောင်လဲပဲချက်ပတ်ပါစီနဲ့တန်ဃာတော်တွေသူတို့ဆူတောင်းတယ်အဲ့လိုဆူတောင်းလဲပြီးပါမလားဆိုတာသူတို့တန်ရာရှိပါဒါရီပါရမပြောပြရစီဟုတ်ကဲ့ခင်ဗျအဥဇော်ရန်ဥဇော်ရန်ကနေပြီးတော့သုံးသပ်ပြပါအောင်ခင်ဗျာကျွန်တော်တို့ဒီမြန်မာမှုနယ်ပယ်မှာနော်ဗုဒ္ဓဘာသာဒါကျွန်တော်တို့အများဆုံးပေါ့နော်လူအများစုပုံပဲတဲ့ဗုဒ္ဓဘာသာနိုင်ငံတစ်ခုမှာကျွန်တော်တို့ဘာသာရေးရအများကြီးကျွန်တော်တို့လူမှုအဖွဲ့အစည်းပေါ့လူအဖွဲ့အစည်းပေါ့ကျွန်တော်တို့တွန်းမိုးပါတယ်နော်ကျွန်တော်တို့စကားဆက်တတ်တာတွေကအဖေအမေလို့ခေါ်ပြီးရင်ဥတော်ဆိုတဲ့စကားလုံးကဆက်တတ်တာကျွန်တော်တို့ကအဲ့တော့ကျွန်တော်တို့ကယရနာ၃ပါးလို့လေသူတို့ကိုယရနာနဲ့နော်ဒါကျွန်တော်တို့ကခိုင်းနိုင်ပြီးတော့တန်ဖိုးရှိရှိထားပါဒီလိုထားတဲ့အကြောင်းရင်းလည်းကျွန်တော်တို့မွေးတာနေတည်တဲ့အထိနော်ဒီတန်ဃာတော်တွေကကျွန်တော်တို့ရဲ့ဟာလာဒီပြစ်ဆုပ်ပန်းရေးနော်အနာကဒါဒီကျွန်တော်တို့ဟိုပေါ့ဟိုးကျွန်တော်တမလွန်အထိကောင်းကျိုးဆန်းတာကိုပေးခဲ့တယ်နော်တန်ခါကုံတော်ပိုးပါနဲ့ညီပြီးတော့ပေးခဲ့တဲ့အတွက်ဒါကျွန်တော်တို့ကဒီအလွန်အလွန်မကိုတန်ခါတွေပေါ့ပေါ့နော်တန်ဖိုးထားပြီးသားဖြစ်ပါတယ်အဲ့တော့အခုဒီလိုတန်ခါတော်မရိုးရိုးတန်ခါတော်မဟုတ်ပါဘူးကျွန်တော်တို့နိုင်ငံတော်တန်ခါမဟာနာကနော်ကျွန်တော်တို့အငြိမ်၈နှစ်တောင်ထမ်းဆောင်မှုတွေကျမ်းပြူဆရာတော်ကြီးဖြစ်တယ်။သူ့ရဲ့ယက်တီချက်တွေ၊သူ့ရဲ့လှုပ်ဆောင်ချက်တွေကလည်းပဲကျွန်တော်တို့အလွန်အမတန်မှကြီးညိုစရာကောင်းတယ်ပေါ့။ဒီလိုဆရာတော်ကြီးကိုနော်ကျွန်တော်တို့ဟာလာဒီလက်နက်ကိုင်စစ်သားတွေကပြစ်တက်လိုက်တာပေါ့နော်။ဒီလိုပြစ်တက်လိုက်တဲ့ကိစ္စဟာဖြင့်ကျွန်တော်တို့ဗမာတပြည်လုံးကလူတွေရဲ့အသက်နှလုံးထဲမှာပေါ့နော်။ကျွန်တော်တို့ယင်ထဲမှာတနှုံနှုတ်ခံစားပြီးတော့ဘလို့မှကျွန်တော်တို့မကျေနပ်ဘူးဆိုတာကိုကျွန်တော်တို့လူမှုကွန်ရက်မှာပြည်သူတွေတန်ဃာတွေဘာသာပေါင်းစုံကကျွန်တော်တို့ဒါမကျင်မနက်ကိုလုံးဝကိုဖော်ပြနေတာအဲ့တော့ကျွန်တော်တို့ကဒီကိစ္စမှာဒီဆရာတော်ကြီးကိုပြစ်တက်လိုက်တာဒီတန်ဃာတို့ပြစ်တက်လိုက်တာလို့ယူဆလို့မရပါဘူးဆရာတော်ကြီးကငါလူတန်ဃာနိုင်ငံတော်တန်ဃာမဟာနာအကဆရာတော်တော်ပြစ်တက်ရင်เนาะဒီနိုင်ငံမှာရှိတဲ့မြည်သူမြည်သည့်ပုဂ္ဂိုလ်မြည်သည့်ဘာသာဝင်မဆိုเนาะဒီလိုပြစ်တက်ခါနိုင်နေဆိုတာကိုသူ့အသက်နဲ့ရင်းပြီးတော့ကျွန်တော်တို့လက်ရှိဒီစစ်ကောင်စီစစ်အစိုးရပေါ့နော်စစ်ဘလူးတွေရဲ့အသွင်သဏ္ဍာန်ကိုကဘာယူကျွန်တော်တို့ချပြလိုက်တာပါနော်အဲ့တော့ဘာမှစဉ်းစားမနေနဲ့ဟဲ့လားငါလိုလူမျိုးတော်မှငါလိုဆရာတော်နော်ဒီလိုတန်ခါတော်မှတတ်ရင်တော့ကြံတဲ့လူမိန်းမဖြစ်စေယောက်ျားဖြစ်စေတထေးဖြစ်စေတကြွယ်ဖြစ်စေစင်ရသားဖြစ်စေအချိန်မြဲနေရာမေးပြစ်တက်နိုင်နေဆိုတာကိုကျွန်တော်တို့ပြလိုက်တာပါအဲ့ဒါကြောင့်လေဒီကိစ္စကိုကျွန်တော်တို့ကတိုင်းသူပြည်သားတွေကဆရာတော်ကြီးကိုပြစ်တက်တာတွေကိုပို့ပြီးတော့ဟလာတိုင်းပြည်ကိုတိုင်းပြည်လုံးကိုပြစ်တက်နေတာနဲ့အတူတူသဘောထားပြီးတော့အုံအုံကြက်ကြက်နဲ့အခုတန်ဃာတော်တွေ
အာတန်ကအငယ်တွေတန်ကအကြီးတွေကျွန်တော်တို့ဘယ်လိုတုံ့ပြန်မလဲကြီးသူတွေကလည်းဘယ်လိုတုံ့ပြန်မလဲအားလုံးကကျွန်တော်တို့ရိုးစာဟုတ်ကျွန်တော်တို့အကောင်းဆုံးဒါနောင်လဲဒါမျိုးမဖြစ်အောင်ဒါမျိုးမဖြစ်အောင်ဆိုတော့ဒီစစ်ကောင်စီမရှိမှာစစ်အစိုးရမရှိမှာစစ်ဘလူတွေတန်းပြီးအုပ်ချုပ်မှာဖြစ်မှာလीအဲ့တော့တကယ်အဖြေကတော့ကျွန်တော်တို့ဒီစစ်ကောင်စီအာဏာသိမ်းလို့ဒီစစ်ဘလူတွေတန်းပြီ
ကျွန်တော်တို့ကွက်ကွက်ကွင်းကွင်းဟိုကဘာကြီးဟိုချပြလိုက်တာပါခင်ဗျာကျွန်တော်ပရမပနာမအဲ့လိုပြောပြရတယ်ဟုတ်ကဲ့ခင်ဗျာကျေးဇူးပါပဲခင်ဗျာအခုဆရာတော်ကြီးပြတ်သက်ခံရတာနဲ့ပတ်သက်ပြီးတော့ဗောလေတိရကူဆရာတော်ကြီးကနေပြီးတော့တိခံဖို့ခွင့်လို့ဖို့မေးပြောက်ပြဖို့ဆိုပြီးတော့သူကဒီမင်းကြားပါတယ်ဆိုတော့အဲ့ဒါနဲ့ပတ်သက်ပြီးတော့တန်ခါတချို့ကတော့ဆရာတော်ကြီးကတိရကူဆရာတော်ကြ
ာပဲဒီကိစ္စလေးနည်းနည်းလေးရှင်းပြပါဦးခင်ဗျအဲ့တော့တီးတကူဆရာတော်ကပေါ့နော်ဒီလိုကြီးတိုင်းပြည်အာဏာကိုလည်းမတရားလုထားတင်ထားသေးတယ်ဒီလိုမတရားလုထားတဲ့အချိန်မှာတိုင်းသူပြည်သားတွေကအမှန်တရားကိုထုတ်ဖော်တဲ့အခါမှာကဲတော်လန်နဲ့ကလေးတွေနဲ့ဒါဆစ်ပစ်တယ်သူပြစ်ကိုပြစ်ပြကြတယ်တော်လန်ကြီးရဟုတ်လားဆစ်ပစ်တယ်ဆိုတော့ပြဿနာမရှိဘူးဒါပေမဲ့ယနေ့ကြီးပါတွေပေါ်မှာမိရှို့တယ်ဘုံကျဲတယ်ဆိုတော့လုတ်ရက်တွေကိုရုပ်မာစွာလုတ်နေတာကိုလည်းပဲဆရာတော်ဥညာနေတရာအတိပဲအမြင်ပဲအကြပဲဖြစ်ပါတယ်အဲ့လိုအချိန်မှာယနေ့ဒီလိုမတရားအာဏာလုထားပြီးတော့မှဒီမတရားအာဏာလုထားတဲ့အချိန်မှာဒီမိစ္ဆာတက်ကတတ်ထားလဲထင်ရှားတယ်တေလဲတေချနေပြီကံသုံးစင်ပြောတာလဲတေချနေပြီဒါဝမှ तू ကကောင်းပြီကွာတဲ့ဒီလိုလုပ်တယ်ဆိုတာဟာအစိုးရနဲ့ပြည်သူဆိုအစိုးရနဲ့ရဟတန်ကဆိုတာပြိပခတ်ဖြစ်လို့မကောင်းဘူးတဲ့မြတ်စွာဘုရားရှင်လက်ထက်ကလည်းမဖြစ်ခဲ့ဘူးတဲ့ဒါကြောင့်မို့လို့အဲ့တော့တိုင်းပြည်အာဏာကိုလုထားတဲ့တိုင်းသူပြည်သားမကြည်ပြူတဲ့သူတိုင်းသူပြည်သားတွေရွေးချယ်တဲ့သူခန်းစည်းတော်ပြပရိယာညင်းစဲတပ်ဖြတ်ပြီးတော့မှနော်အိုးရင်မိရှုပ်ပြီးမှလုံနေတဲ့သူသူတွေကိုအစိုးရလို့ပြောလိုက်တာကတော့ဒါအာဂရိဘက်ကိုမတရားတဲ့ဘက်ကိုပြောင်းပါတာပဲလို့ဆရာတော်ဥညာနေတရာကိုပြောချင်ပါတယ်ဒါဟာနားထဲကိုအစိတ်ခတ်တာတဲ့အုံနောက်ကိုအစိတ်ခတ်တာတနည်းပြောရရင်တော့တိုင်းပြည်ကအုံနောက်ပြတ်သွားအောင်လုပ်တာနှလုံးသားထဲမှာအင်မတန်နာကျင်ရတဲ့စကားဖြစ်ပါတယ်ဘာကြောင့်လို့သူ့ကိုတိုင်းပြည်ကကြီးညိုခဲ့တယ်လေဥညာနေတရာကိုအဲ့ဒီအချိန်မှာဒီအမှန်တရားတွေဒီဂုံတီကြီးတဲ့ဆရာတော်တပါးတိလဝန္တာပုဂ္ဂိုလ်ဖြစ်တဲ့ဆရာတော်တပါးရဲ့အကိစ္စမှာသူတို့နဲ့လည်းဂိုင်းတူဒီလိုပုဂ္ဂိုလ်မျိုးပေါ်လာတော့မှဒီလိုစိတ်ဓာတ်မျိုးနဲ့နော်အဲ့တော့အစိုးရလို့ပြောတာတွေနောက်တစ်ချက်ကဘွားအမေဒီလိုဖြစ်တဲ့အချိန်မှာအစိုးရမင်းတို့နော်ရန်တန်ကဆိုတာအစိုးရနဲ့ပဋိပက္ခမဖြစ်နဲ့ချင်မာမောက်လန်ဒါပြန်တော်မူသွားတော့အခုကိုးသားတွေရိုက်လို့ပြန်တော်မူသွားတဲ့ခါမှာတော့မင်းတို့ရန်တန်ကတွေကဘာဖြစ်လို့တော့အဲမေးပြောက်ခဲ့တာပဲမို့လားအတိခံခဲ့တာမို့လားခွန့်လွတ်ခဲ့တာပဲမို့လားဆိုတဲ့စကားကိုဗုဒ္ဓရဲ့ဓမ္မသဘောတရားတွေကိုပေါ့နော်နော်ကုလူရာဆွဲပြီးတော့နော်မတရားတဲ့ဘက်ကနေအသုံးချရန်တာလည်းဖြစ်ပါတယ်အဲ့ခေတ်ကလည်းအသက်ဥစ္စာပိုင်ပရိသတ်စနစ်ဆိုပေမဲ့ထိုကဲ့သို့ချင်မာမောက်လန်ဆိုတဲ့လောကကိုအမှန်တရားကိုညွန်ပြနေတဲ့ကိုရှင်တရားတွေကိုညွန်ပြနေတဲ့လွန်မြောက်မှုတွေကိုညွန်ပြနေတဲ့တကယ့်သူတော်ကောင်းယဟန်တန်ကောင်ကိုတပ်ဖြတ်လိုက်တဲ့ကြောင့်မလို့အဲ့စေခိုင်းသူတွေရောတပ်ဖြတ်သူတွေကိုအကုန်ဖမ်းဆီးပြီးတော့မှနော်အဲ့တဥ္စာမိုင်ပရိသတ်စနစ်မှာနော်အစီရင်ခဲ့တာပေါ့လားတရားဥပဒေကအရေးယူခဲ့တာမို့လားဒါကိုကြတော့တခွန်းမှထုတ်မပြောဘဲနဲ့နော်ချင်မာမောက်လန်အဲတပ်ဖြတ်ခံရတာတော့မင်းဒီမှာယဟန်တန်ကောင်ကြီးကပြိပခတ်ပြီးမင်းတို့လည်းမဖြစ်နဲ့ဆိုတဲ့စကားသည်ဒါကြောင့်မို့လို့အမှန်တရားမပါတော့အမှန်တရားကိုအရှင်းမခံတော့နော်တိခန့်ချင်းခွန့်လွတ်ချင်းမြစ်ပြောက်ခိုင်းချင်းသည်ဒါဟာအမှန်တရားတဲ့လူတွေကတရားမြတ်တဲ့လူကိုဆက်လက်ပြီးတော့တပ်ဖြတ်ခွင့်မတရားလုပ်ခွင့်ပြုတဲ့စကားသာလည်းဖြစ်တယ်ဆရာတော်ဥညာလေးသာဒီလိုပြောတဲ့စကားတွေဟာတနည်းပြောရရင်တော့မတရားတဲ့ဘက်ကလိုက်ပါသလိုရုပ်မာခြင်းဖြစ်တယ်လို့တော့ဦးဇင်းတို့ဆိုရမှာဖြစ်ပါတယ်ဒါကြောင့်တိုင်းပြည်ကိုနားတဲ့အစိတ်ခတ်တယ်ဆိုတဲ့စကားတဲ့တိုင်းသူပြည်သားတွေကိုအုံနောက်ပြစ်အောင်အာငါကတန်ကအုတ်ဆောင်တော်ပါပဲငါဒီလိုပြောလိုက်ရင်တော့ကျန်တဲ့ယဟန်တန်ကြီးကဘာမှဖြစ်မှာမဟုတ်ဘူးဆိုတဲ့ဓမ္မဝိနည်းကိုတပ်ဖြတ်ခြင်းဖြစ်တယ်ဗုဒ္ဓကိုယ်တော်ရှင်တော်မှဗုဒ္ဓရဲ့အဆုံးအမကဒီလိုမတရားတာလုပ်တာတွေကိုလက်မခံမဲနဲ့အေးဒီလိုဗုဒ္ဓကိုကိုးကွယ်တယ်ဓမ္မကိုကိုးကွယ်တယ်တန်ကကိုးကွယ်တယ်ဆိုပြီးတော့ကွာယဟန်တန်ကိုတပ်ဖြတ်တယ်ယဟန်တန်ကိုသင်္ကွယ်အောင်လုပ်တယ်ဒီလိုလုံမျိုးတွေချစ်ချက်အပြင်ရှိတယ်ဒီလိုလုပ်တယ်ဆိုလို့ရှိရင်တော့ကွာဒီကောင်ဗုဒ္ဓဘာသာဆိုပေမဲ့နော်မဆက်ဆံပဲနေရမယ်ဘာကြောင့်လို့ကောင်းမြတ်မှန်ကန်တဲ့လောကအကျိုးကိုအမှန်တိုင်းကိုယ့်ရဲ့အကျိုးစီးပွားကိုဆွတ်လွတ်ပြီးတော့မှနော်အဲ့တော့တပိတ်လုံးသင်္ကန်းသုံးတယ်နဲ့နော်အဲ့တော့အင်ရီတောင်လူပေါ်ပေါ်ဆွတ်ပြီးတော့ဒီအမှန်တရားတွေလောကကိုငင်းကြောင်လုပ်တဲ့သူဒီလိုလုပ်တာမို့လို့မင်းတို့ဒီပုဂ္ဂိုလ်နဲ့မဆက်ဆံခြင်းပတ္တနိကုဇနာနိကုဇနာခေါ်တာပေါ့နော်တနည်းပြောရင်တော့အများနာလေတာတပိတ်မောက်တာတနည်းပြောရင်တော့လမ်းပေါ်ထွက်ခိုင်းတာမဟုတ်ဘူးနော်အဲ့တော့လမ်းပေါ်ထွက်ပြီးတော့ဆန္ဒပြခိုင်းတာမဟုတ်ဘူးဒီအာနာလူနဲ့မတရားလုပ်တဲ့လူတစုကိုနော်တရားအပြင်လည်းမဟောဘူးနော်အဲ့တော့ပစ္စည်းလေးပါအပြင်လည်းတို့ရှိအလူမကံမဲနဲ့မဆက်ဆံမဲနဲ့နေတဲ့စနစ်ကိုဒါကိုပတ္တနိကုဇနာတနည်းပြောရရင်တော့မဆက်ဆံပဲနေတယ်လို့ဒီလိုဆိုတာပါဒါဟာဗုဒ္ဓရဲ့ဓမ္မဝိနည်းနဲ့အာလုံးသောယဟန်တန်ဃာတွေကဗုဒ္ဓရဲ့အဆုံးအမနောက်လိုက်မလားတီတကူရဲ့တိခိုင်ခြင်းမေ့ပျောက်ခြင်းနောက်လိုက်မလား
ဒီလိုမတရားလုပ်လာပြီဆိုလို့ရှိရင်မဆက်ဆံခြင်းဆိုတဲ့ no pada negosana gan sore masasan jin ne dia ne le ma byo bu pisi le ba le lu ma kan mu sore dama wini ya lan sen dai lai ma la lo dai di ma a long yan ta ga a long pi twin mi ba yan ta ga a long sin sa bi lo buddha ye a so ma ne tat ti chi chi saung ya ye bu lu de di pauk ko ye ti di ku ye a man dia bo ma a sait khat de lou yak ko long wa le ma khan cha bo lu de lo u sin ni ne phi cha chin ma de tin ma phya a ku de set de bo do ne ne mwe ya o do ne mwe blu nya yu sa ba le khmyar di tang ga rue kan saung me sore kaisa bu ကန်ဆောင်တဲ့နယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ပေါ့လေ။ဟုတ်ကဲ့ကျမအမြင်ပြောရမယ်ဆိုလို့ရှိရင်လေဒီဟန်တန်ကဆိုတာကဓမ္မဘက်ကယက်တီရတာဖြစ်ပါတယ်။အာရမမှုကိုဆန့်ကျင်ရတာ၊ရှောင်ကွင်းရတာ၊ဖြုတ်ခွင်းရတာဖြစ်ပါတယ်။အဲ့လိုအခြေအနေမျိုးမှာတီတကူဆရာတော်လူမျိုးနာမည်ကုန်သတင်းကြော်စောတဲ့ဆရာတော်ကြီးတစ်ပါးနေပြီးတော့အာရမဝါဒီဘက်ကနေယက်ပြီးတော့သူတို့လိန
ben lai bi yo yat di chin phit de da so lo shi yin tan ga da ba ye lou yat ne lung lung go pwe lwet san chin ne lo chuma ga ro a lo yu sa ba de daw de khu ga ja ro a khu tan ga ro ri patta ne ku sana kan saung mae so ye kaisa ga di kaisa ga lou tin lou thai de kaisa lo chuma ga ro a lo yu sa ba de ba chaung le so de kha ja ro di lo yahan tan ga ri go a chou mae phi yaw lo lou kai saung yet pi de a pyin go pyaung myaung tin tin le nya pi lo တူတူပါသွားတဲ့ဆရာတော်ကြီးကိုပါဖန်းစီချုပ်နှောင်ပြီးရခါကြတော့ဒီမဟုတ်တဲ့ဇကားတွေအဓမ္မမှုကိုကျူးလွန်မှုတွေကိုလုပ်တဲ့ဒီလိုမျိုးစစ်အုပ်စုနဲ့ပူးပေါင်းမှုကိုဒီတန်ဃာတွေကမလို့မရှိကြဘူးမှန်တဲ့ဘက်ကတရားတဲ့ဘက်ကယက်တည်နေဆိုပြီးတော့ဒီကိစ္စတွေကျူးလွန်တဲ့စစ်အုပ်စုကိုမဆက်ဆံဘူးဆိုတဲ့ကိစ္စကအမတန်ဖြစ်တင်ဖြစ်တတ်တဲ့ကိစ္စဖြစ်တယ်လို့ဆိုပါတယ်နောက်တစ်ခုကကြတော့ကျမတို့နိုင်ငံမှာပြောလို့ပြောထားရှိတဲ့ဇကားရှိပါတယ်ဒီနိုင်ငံတစ်ခုရဲ့အစိုးရကိုပြုတ်ကြဖို့ဆိုလို့ရှိရင်သားသုံးသားရဲ့အာအမတန်အရေးကြီးရဲ့လို့ပြောပါတယ်။ကျောင်းသားရဲ့စစ်သားရဲ့ဖျားသားရဲ့ဖျားသားဆိုတဲ့နေရာမှာဒီဗုဒ္ဓဘာသာတန်ဃာတော်တွေလည်းပါနိုင်တယ်နောက်တစ်ခါတခြားဘာသာကဒီတာဝန်ရှိသူတွေလည်းပါနိုင်မှာဆိုတော့အခုဒီမြန်မာနိုင်ငံမှာပေါ့နော်အများစုဖြစ်တဲ့ဗုဒ္ဓဘာသာတန်ဃာတော်တွေကပါဒီကိစ္စမှာပူပေါင်းပေါင်းလာမဲ့ကိစ္စကိုစစ်တပ်ကတော့တော်တော်ထိတ်လန့်ကြောက်ရွံ့လိမ့်မယ်လို့ကျွန်မကတော့ယူဆတယ်။အခုចောင်းသားတွေသူတို့တော်လှန်နေကြတယ်။အခုစစ်သားတွေတက်ထရက်နေထွက်ပြေးကြတယ်။ဒီတိုက်ပွဲတွေမှာကြာကြတယ်။အဲ့တော့သူ့မှာစစ်သားအလုံးလောက်မရှိလို့ဒီဟိုအာဓမစစ်မှုထားဥပဒေနဲ့စစ်သားအတရားဓမ္မစုဆောင်နေကိစ္စတွေပဲလုပ်နေတဲ့အခြေအနေကနေပြီးတော့အခုတန်ဃာတော်တွေကပါဆန့်ကျင်တော်လှန်မယ်ဆိုရကိစ္စဖြစ်လို့ရှိရင်တော့ကျွန်တော်နိုင်ငံမှာဒီလိုမျိုးအာဓမမှုတွေကျူးလွန်နေတဲ့စစ်အုပ်စုကိုဖြုတ်ချဖို့အတွက်ရှေ့ကိုကျွန်တော်တက်လှမ်းနိုင်ပြီလို့ကျွန်တော်တို့ယူဆပါတယ်ဒီလိုမျိုးမတရားပြစ်ခတ်တပ်ဖြတ်ခံတဲ့ကိစ္စမျိုးတွေနောက်နောက်မဖြစ်ဖို့အတွက်ကိုကျွန်တော်တို့အားလုံးမှာတာဝန်ရှိပါတယ်ပြည်သူတွေကနေပြီးတော့စက်ကတ်တဲ့လှူဒန်းတဲ့စွန်းကောဒီပစ္စည်းလေးပါးကိုစက်ကတ်ဟိုခံစားနေတဲ့တန်ဃာတော်ရင်းနဲ့ဆိုလို့ရှိရင်လေဒီကိစ္စတွေမှာပြက်ပြက်တသားယက်တည်တင်တယ်လို့ကျွန်မကတော့အဲ့လိုယူဆပါရရှင်။ဟုတ်ကဲ့ခင်ဗျ။ကျေးဇူးပါပဲခင်ဗျ။ဆရာဦးကြည်မြင့်ခင်ဗျ။ဆရာဦးကြည်မြင့်ကလည်းဒီတန်ဃာတွေကန်ဆောင်ခဲ့တာလည်းဒီအချိန်ချင်းကြုံခဲ့ဘူးတယ်။မြွေငယ်ဘူးတယ်။ဆရာအမြင်လေးလည်းပြောပြပေးပါဦးဗျာ။ကျွန်တော်တို့အထူးအထင်ရှားဆုံးကတော့1990ခုနှစ်ရွေးကောက်ပွဲကြီးကိုစစ်တပ်ကလိမ်လိုက်တဲ့အခါမှာကျောင်းသားတွေကစပြီးတော့ဦးဆောင်ပြီးတော့လာဆက်ကျင်ခဲ့တယ်။အဲ့ဒီကနေပြီးတော့ရန်ကုန်မန္တလေးမုံရွာစကိုင်းအဲ့ဒီဘက်တွေမှာကျွန်တော်တို့ဆရာတော်တွေကအဲဟိုမခံမရနိုင်ဖြစ်ဖြစ်ဆရာတော်တွေလမ်းထွက်ကြလာအဲ့ဒီလိုထွက်နေတဲ့အခါမှာကျောင်းသားတွေရဲ့ပြည်သူတွေရဲ့တန်ဃာတွေရဲ့စုပူးလာတဲ့အခါကျွန်တော်တို့မစိုးရင်တိုက်ဟောင်းကနိုင်ကဆရာတော်ပြာကြီးဖြစ်တဲ့ဥကောဝိဒာပြည်ဝန်သားကနေဒီကိစ္စအရောမြင်အဲတည်တည်ချာချာပေါ့နော်အဲပဒနေကုန်းသားကန်ဆောင်တင်တယ်လို့ဩဝါဒပြီးလိုက်တဲ့အခါမှာကျွန်တော်တို့ဥယေဝဒတို့ဆရာတို့ဒီဆရာတို့ဦးကေမာတို့ပါဝင်လေးပြည်လေးရက်ကတန်ခါးပွဲစည်းတွေကညီနိုင်တိုင်ပြီးတော့ပဒနေကကန်ဆောင်ပွဲကြီးဖြစ်ခဲ့အဲ့ဒီအခါမှာမန္တလေးမှာဖြစ်တဲ့မြားတောင်တိုက်ပါဝင်တန်ခါးတွေပါဝင်လာခဲ့ကြအဲ့ဒါကြီးကအထင်ရှားအကြီးအကျယ်ဆုံးကိစ္စကြီးဖြစ်တယ်အဲ့တော့ဘူဂျုံစောမောင်နဲ့ဘူဂျုံခင်ညွန့်တို့ကသွားပြီးတော့သူတို့
နေနေတဲ့အခါမှာသူတို့လည်းကညှိထိုက်ပြီးတော့အခုဘယ်ဘဝရောက်သွားလဲသိရတဲ့တိုင်းဒါပထမဆုံးအချက်အထင်ရှားတဲ့ကိစ္စပြည်သူဘက်ကဓမ္မဘက်ကပန့်လေသူတို့အဲ့ဒီကနေနေတဲ့ကောင်တွေဘာဖြစ်သွားလဲဆိုတော့ဝေးဖြစ်ကုန်တယ်အဲနော်အဲ့တော့နောက်ငရေသေးလဲငရေကြအောင်ပါသူတွေနော်အဲ့တော့ရှူအောင်ဒေါ်လာရင်းကြီးဖြစ်တယ်ကုန်စင်းနှုန်းတွေတက်တာနေပြီးတော့ဆာဆရာတော်တွေကဘင်္ဂါတော်တွေကတက်လာတယ်အဲ့ဒီမှာကျွန်တော်တို့ဒီဆရာတော်တွေအဲဖြစ်တဲ့ကျွန်တော်တို့ဥဒေဇာတို့ဥကမိရာတို့ဥခေမိနာတို့ဥဩဘာသာတို့ဥကီလာသာတို့အဲ့ဆရာတော်ကဥဆောင်တို့ကျွန်တော်တို့ဒီပတ္တနုကရကဆောင်မွေးကြီးတွုံစော်ခဲ့တယ်သူတို့ဘက်ကလည်းရေးရဆက်ဆက်တုံ့ပြန်ခဲ့တယ်အခုကူမှာဆိုပြီးတန်ငါးလေးကိုတလိษံနေဖမ်းဆိုကျိုးဝင်တဲ့ပြစ်ဖမ်းပြီးဓာတ်တိုင်မှာချီပြီးရိုက်ခဲ့တာမျိုးတွေရှိဒါမှမဟုတ်အဲ့ဒီကန်ဆောင်ပွဲကြီးကအောင်မြင်တဲ့အခါကျသူတို့လည်းရေးရဆက်ဆက်နှိပ်ကွတ်တယ်တိတ်ကွတ်တာမှတို့ချင်းကျွန်တော်ငွေကြံအကြောင်းတိုင်းမှာဆိုရေးရဆက်ဆက်တတ်တာဖြစ်တာတန်ငါးတော်တွေသူ့မိကြတယ်နော်အဲ့ဒါမျိုးတွေဖြစ်တယ်သို့တော်လည်းပဲအဲ့ဒီရှူအောင်ဒေါ်လာကြီးဖြစ်ပြီးတော့ဘာအကျိုးဆက်တွေဖြစ်သွားလဲသူတို့ဆက်လက်လက်ကြရေးဆွဲခဲ့တဲ့2008ကဥပဒေအဆုံးတက်လိုက်အဆုံးတက်လိုက်ပြီးတော့2008ကိုပေါ်စီဘုံကြီးကိုအတီးပြုတ်ပေးလိုက်ပြီးတော့နှစ်နှစ်ကြာမှာဦးသိန်းစိန်ဆိုတာကိုအာဏာထွက်ပေးလိုက်စစ်ဆိုးကဆင်းသွားတယ်စစ်တပိုင်းဆိုးကတက်လာစစ်ဆိုးကလုံးဝဆင်းအဲ့ဒီအကျိုးဆက်တွေတော့ဖြစ်ခဲ့အဲ့ဒါကဘာလဲဆိုတော့ဓမ္မနဲ့အာရမသံဃာတော်တွေဟာအမြဲတမ်းပတ္တနိကုသနာကံဆောင်ရင်းအပြင်ဓမ္မဘက်ကယက်တည်တယ်ဤသို့ဘက်ကရက်ခဲ့တဲ့အခါမှာတန်ပိုင်းမှာအထင်ရှားအောင်မြင်မှုတွေဖြစ်ခဲ့တယ်ဆိုတဲ့ဟာကိုကျွန်တော်တို့ကတော့အမြဲတမ်းသတိရနေတယ်ဒီကိစ္စမှာလေဒီကိစ္စတွေစဉ်းစားလာတာမပါဘူးလို့ဒီလိုလဲယူဆပါအကြောင်းတင်ပြအပ်ပါတယ်ဟုတ်ကဲ့ခင်ဗျအကျေးဇူးပါပဲခင်ဗျအခုဆိုရင်ပေါ်တန်ငါးရီကန်ဆောင်တာဆိုသခိုင်းတိုင်းမှာစပြီးတော့ဖြစ်လာတာပေါ့ပထမဆုံး6ဦး6နောက်တော့အခုဒီပင်းတို့ဆလင်းကြီးနောက်တကဒဇယ်so အဲ့ဒီမြန်မာတပြေးပြေးနဲ့ဒီကျေပြန့်လာတဲ့အနေအထားမျိုးရှိတယ်ပေါ့ဆရာဦးစောရန်ကနေပြီးတော့ဒီကိစ္စနဲ့ပတ်သက်ပြီးတော့အခြေဖြစ်လာနေတဲ့အခြေအနေကိုနည်းနည်းသုံးသပ်ပြပါဦးခင်ဗျအဲ့တော့ဟိုကျွန်တော်ပြောချင်တာကတော့လीသိလားဒီတန်ဃာတော်တွေသပိတ်မှောက်ကန်ဆောင်တာကိုသူတို့ဟိုအရန်ကြောက်တယ်ဒီအချိန်မှာအာဟိုမြန်မာပြည်မြောက်ဖျားနေတောင်များအရှိရနေအောင်အကုန်လုံးဆန့်ကျင်တော်လှန်ပြီးတော့အာ EU လို့ခေါ်တဲ့တိုင်းသားလက်နက်ကိုင်တွေကလည်းအကုန်လုံးမြို့တွေရွာတွေသိမ်းစကိုင်းမှာလည်းကျွန်တော်တို့အကုန်လုံးပေါ့နော်အဲတနိုင်ငံလုံးကမြို့တွေရွာတွေသိမ်းပြီးတော့အဲကျွန်တော်တို့ဒါဒီစစ်အာဏာရှင်ချုပ်ငြိမ်းရေးကိုလုပ်တဲ့အချိန်မှာတန်ခေါ်တော်တွေကအခုလို့ပါလာတဲ့အတွက်ပေါ့နော်သူတို့ပွဲသိမ်းတော့မယ်ဆိုပြီးသူတို့ကသူတို့အဲ့လောက်တော့တည်တယ်အဲ့တော့ဒါကြောင့်လည်းသူကဒီတန်ခေါ်တော်တွေအခုခလာစကိုင်းပါမယ်ရေဦးပါမယ်နောက်ကျွန်တော်တို့လက်ဘရောင်းကကျွန်တော်တို့ဆာလင်းကြီးပါမယ်အဲ့လိုဆန္ဒအဲဒီပတ္တန်ဒုက္ကဒနာကံဆောင်ဖို့တွေဖြစ်လာခဲ့ပြီပေါ့နော်ဒါပေမဲ့ तू ကမဖြစ်အောင်လို့တောင်းမှန်ဒါကိုတိလို့တောင်းမှန်တာဒါပေမဲ့ तू ကတောင်းမှန်တာမဟုတ်ဘူးဆဲတာနော် तू ကအဲ့တောင်းမှန်တယ်လို့လာပြီးတော့ तू ဘာပြောလဲဆိုဒီဆရာတော်ကြီးကိုပြည်ရတာဆရာတော်ကြီးကအလံမထူနော်နောက်ကားမှန်မချဘူးမြန်မြန်မောင်းသွားတယ်ဆိုတဲ့ဟာကအဲ့ဒါလူတက်လို့မရဘူးလीကျွန်တော်ပြောတာကဒီမှာသူတို့ဟာကျွန်တော်သူတို့မှာရန်ရားတွေရှိတယ်အာကိုနကဆက်တင်နဲ့လှမ်းပြီးတော့ဒီကားကိုတားလို့ရတယ်တားမယ်ဆိုရင်တားလို့ရတယ်အနောက် working token နေတနိုင်ငံလုံးကနော် equipment နေနဲ့သူထိမ့်ထုတ်ထားလို့ရရသားနဲ့ဒါသူတို့ကအကုန်လုံးဟိုအပြတ်ရှင်းအပြတ်တက်အပြတ်လုံးမင်းပေးထားတာကြီးရဒီတန်ကာမှာကျွန်တော်တို့ဆရာတော်ကြီးကိုတတ်တဲ့နေရာမှာပေါ်တာပဲသူတို့ပြောသလိုပေါ့နော်ကဲဒီအမှတ်သားတွေရှိရင်တကယ်မပြစ်တော့ဘူးလားကျွန်တော်မေးမယ်ကြာဟဟလာအခုကျွန်တော်တို့ဟဟလာအာနာသိမ့်ပြီး3နှစ်အတွင်းမှာနော်ကျွန်တော်တို့ဒီသူတို့ဘုံကျက်တက်ပြအိမ်မောင်းတောင်းဟိုတသိန်းကျော်ပြီးမိရှို့ထားတာအဲ့ဒီအညာတခွင်လုံးကိုကြည့်လိုက်ပါနော်ဒီရဟန့်ဘုံကနေမှန်ဘလူးနဲ့ကြည့်လိုက်လို့ရှိရင်နော်ဒီအောက်ကဟာအကုန်မြင်ရတယ်ကျွန်တော်တို့ခွေးတစ်ကောင်ပြေးတာအစမြင်ရတယ်တိုက်လေနေရကြည့်မယ်ဆိုရင်ဒီခုနကဖုန်းကြီးကြောင်းအမှတ်သားကြီးဈေးကြီးအမှတ်သားကြီးခုနကဒီမင်းအောင်လိုင်းကိုစားလာလျှောက်တဲ့ဟလာဒီလူတွေတိတယ်နော်အဲ့သူတို့တိုက်လေနေရကြည့်ရင်အကုန်မြင်ရတယ်နော်အဲ့ဒါကြီးကိုအကုန်ဘုံကျက်ပြစ်တာဒီကတော့ကသူပြောသလိုအမှတ်သားမပါလုံးမဟုတ်ဘူးအလံမထောင်လုံးမဟုတ်ဘူးမအလံနဲ့ကြည့်ရဇေဒီကြီးရွှေရောင်တွေတောက်နေတဲ့ဟာတွေကိုအဲ့မှာဖျားတွေကတခါတည်းတွန့်လင်းကောက်ပွေးပြီးလက်တွေပြပြီးကိုယ်တွေပြပြီးတော့အမတန်တပြေလုံးကကြေကွဲဝမ်းနေစရာကောင်းတယ်သူတို့ကဒီဥစ္စာကကျွန်တော်ပြောပြမယ်သူတို့တောင်းမှန်တာမဟုတ်ဘူးဒ
ဒါမျိုးလုံးဝင်ပြစ်မယ်ဆိုတာထပ်ပြောတာနဲ့အတူတူပဲပြည်သူတွေကကျွန်တော်ပြောပြမယ်အဲ့လားဖြစ်ပြီးတဲ့နောက်ပိုင်းမှာဈေးထဲမှာလည်းဒါပဲပြောတယ်ဈေးဝင်နဲ့နော်တင်မောစိတ်မှာလည်းဒါပဲပြောတယ်ဆိုက်ကားစိတ်မှာလည်းဒါပဲပြောတယ်ပြည်သူတွေလုံးဝကိုဒီဥစ္စာကိုမကျေနပ်ဘူးနော်သူတို့ကအခုဒါတွေအားလုံးကနော်သူတို့ပြောသူတို့တောင်းပန်တာလည်းမဟုတ်သူတို့သူတို့ကသူတို့ဒီလိုတို့ကဟာလာကျွန်တော်တို့ကဒါကြောင့်လောက်ရတယ်ဆိုရဟာတခုပဲဇောင်းပေးပြီးပြောသွားတာဒီသူတို့ရှိနေတဲ့မြတ်ကလပ်ပတ်လုံးပေါ့နော်သူတို့အာနာလွဲပြီသူတို့အာနာကိုထိတာဟာဆိုလို့ရှိရင်အကုန်လုံးလုံးမှာသူတို့ကသူတို့ကိုပေါ့နော်သူတို့ကိုဒါဒီကုန်းကစစ်စည်းကမ်းတွေလေသူတို့ဒါတမ်မလို့ရဲ့ကျင့်ဝတ်တွေမှာရှိပြီးသားနော်ဂျနီဗာကွန်ဗေးရှင်းလည်းရှိပြီးသားဘာမှလိုက်နာနေတဲ့ကောင်တွေမဟုတ်ဘူးနော်အဲ့တော့ကျွန်တော်တို့ကဟာလာကုန်းကပြောသူဆရာတော်ကြီးကဒါဆရာတော်ကြီးကိုယ်တိုင်ပိနေလေဒါမေ့လိုက်ပါပျောက်လိုက်ပါဆိုပြီးနဲ့ဒီကုန်းကဇာပနာမှာရှိတဲ့ဆရာတော်ကုန်းကမေ့လို့လည်းမရဘူးပျောက်လို့လည်းမရဘူးတဲ့အာဒါသူကရှင်းပြီးသားပြီအဲ့တော့ဒီဆရာတော်ကြီးတွေကဒါအမှန်တိုင်းပြောတာနောက်ဒီတီလကူဆရာတော်ကကဥတည်ပါလေဗျာဆရာတော်ပြောသလိုတီလူဆရာတော်ကနေပြီးတော့ဒါကိုဖြည့်သိမ့်ခိုင်းတာကကျွန်တော်တို့မြတ်စွာဘုရားကလीမြတ်စွာဘုရားကနော်45ဝါလုံးလုံးပွင့်တဲ့အချိန်ကနေပြီးတော့ပြိဋ္ဌာန်မှာပြီးတဲ့အချိန်ထိနော်ဘာကိုမှအရှုံးမပေးဘူးနော်အောင်ကြီး၈ပါးကိုကြည့်ရုံလားနာရာဂီတိဆင်လိုဟာမျိုးတော်အရှုံးမေးသွားလားမဟုတ်ဘူးချက်တန်းနာရာဂီတိဆင်လားမင်းပါလဲငါပါလဲမင်းဒါမှားနေတယ်ပြောပြီးတော့လောက်တာဟာလားခုနကမန္တမင်းကိုဖြစ်စေဇေမမာနာကိုဖြစ်စေကြောင့်မြတ်စွာဘုရားကိုယ်တိုင်ကအမှန်တရားအတွက်ကိုသူ့ရဲ့မေတ္တာတရားသူ့ဖျားလမ်းစဉ်မှာဘုရားဝါဒလမ်းစဉ်မှာတန်ခါလမ်းစဉ်မှာမေတ္တာတရားပဲရှိတယ်မေတ္တာတရားနဲ့ဒါအားအကျိုးဒါကအကြောင်းဒီလိုလုပ်လို့မရဘူးဆိုပြီးတော့အောင်ငင်းရှစ်ပါးတည်းမှာပါတဲ့ဟာနောက်ဒီဘယင်မရင်ဘယင်ကိုခေါ်ပြီးတော့ဆုံးမခဲ့တာကံညာဝရိယနဲ့တခါတည်းဆုံးမသွားတာဘယ်ဟာကိုမှမတရားတာကိုခေါင်းကောင်းခံပြီးအရှုံးမပေးဘူးမေတ္တာနဲ့အနိုင်ယူသွားတာတီတကူဆရာတော်လည်းပဲတကယ်ဆိုမေတ္တာနဲ့အနိုင်မယ်ဆိုဒီမင်းကိုသူခေါ်ဆုံးမှလေသူမင်းဆရာပဲဟုတ်ကဲ့အခုပေါ့ကျွန်တော်ဇကဝိုင်းအချိန်ရလဲပဲအခုတော်တော်လေးနည်းသွားပြီဖြစ်တဲ့အတွက်ကြောင့်နောက်ဆုံးအနေနဲ့ပေါ့လေဆရာတော်ဦးဝါရမကပဲဒီဇကဝိုင်းရဲ့အဆုံးအပိတ်လေးကိုဆရာတော်မင်ကြားပါအောင်ဗျာဟုတ်ကဲ့ပါဒီခါကြီးကျေးဇူးတင်ပါတယ်ပေါ့နော်ဦးဇင်းတို့အခုဓမ္မဝိနည်းပေါ့ဒီပဋ္ဌနိဂောဇနကံဆောင်းတယ်ဆိုတာဟာဓမ္မဝိနည်းနဲ့သာနာထဲမှာနေပြီးတော့သာနာတွင်မှာရှိကြတဲ့အမှန်တရားကိုဖော်ညွှန်ကြတဲ့ဒီနေ့ဝိနေမိတာယုံဆရာတော်လို့အခြားဆရာတော်တန်ဃာတော်တွေကိုရက်ဆက်စွာတပ်ဖြတ်ခြင်းဟာတော့ဒီနေ့တန်ဃာသင်္ခွေအောင်လို့ရှင်းနေအစရှိတဲ့အရာတွေဟာမဆက်ဆံရင်ပတ္တနေကုသနာဆိုတာဒီနေ့နားလျောင်ပြောတော့မဆက်ဆံခြင်းမှုကိုကျင့်သုံးတာပါကြွရထင်တာပေါ့အာထာရန်တန်ဃာတွေလမ်းမထွက်အောင်ရှင်ပြားတို့ကတီအောင်ချီအောင်လုပ်နေရလားယူအောင်တို့ကလည်းတတ်ခံခဲ့ရပြီတော့ဒီလိုဖြစ်အောင်လုပ်နေတာဘယ်ဟုတ်ပါလဲရန်တန်ဃာတွေတည်စီကြည်စီခြင်းလို့ပြောနေတာပေါ့ခုဒါပေမဲ့တိုင်းပြည်တိုင်းသူပြည်သားတွေလူတန်းနဲ့စွန့်တင်ကန်ကြောင်းစီပစ္စည်းလေးပါးကိုသုံးဆောင်ခံစားတဲ့ရန်တန်ဃာဆိုတာကတိုင်းပြည်မှာအမာရိယာဖြစ်လာရင်အမားကိုအမားလို့အမှန်ကိုအမှန်ကိုပြောဖို့အတွက်ဗုဒ္ဓသာနာထဲမှာတိုင်းသူပြည်သားလူတန်းနဲ့စွန့်ကိုစားပြီးတော့နေထိုင်တာဒါကြောင့်တိုင်းသူပြည်သားကငါတို့ယဟန်တန်ဃာတွေပေါ်မှာဦးဇင်းတို့ယဟန်တန်ဃာတွေပေါ်မှာဂျေဇူးတရားရှိပါတယ်ဒီလိုဂျေဇူးတရားရှိတဲ့ပုံမှာအမှန်တရားကိုပြောတဲ့သူဆိုတာကတော့အမားတော့ကိုယ့်အသက်ကိုယ်စည်းစိမ်ကိုယ့်ရဲ့အကျိုးစီးပွားကိုကြောက်လို့တနည်းပြောချစ်လို့ပဲလိုက်တာမျိုးမုန်းလို့ပဲလိုက်တာမျိုးတော့အဲ့တော့အသက်ဝိဉ္စီးစိမ်ကြောက်လို့ဒီလိုအာဂရိဆောင်းသွားတာမျိုးတွေမလုပ်ရပါဘူး။ဒါကြောင့်အမှန်တရားကိုပြောတဲ့သူတွေဟာတော့တနည်းပြောတော့တနတ်ကိုကြောက်လို့အာနာကိုကြောက်လို့ယနေ့မှထိတ်ပိုင်းကဖြစ်တဲ့တီတူလိုပုဂ္ဂိုလ်ကဒီလိုမတရားပြောဆိုလိုက်လို့လိုက်နိုင်ရမယ့်အရာမျိုးလဲမဟုတ်ဘူးဆိုတော့ဦးစင်းနေနဲ့ပြောကြချင်တာပါ။ဒါကြောင့်အမှန်တရားလဲမပါတဲ့ပြီးခံချင်းခွင့်လွှတ်ခြင်းတွေဟာတိုင်းပြည်အတွက်အစိတ်သင့်စေပါတယ်မတရားတဲ့သူတွေကတရားမျှတရသူတွေကိုဆက်လက်အနိုင်ကျင့်ခွင့်ပြုလိုက်တယ်လို့ဖြစ်သွားတဲ့အကြောင်းမလို့ပြည်တွင်းမှာရှိကြတဲ့ရန်တန်ကားတော်များအနေနဲ့လမ်းပေါ်ထွက်ပြီးတော့ဆန္ဒပြတာမျိုးမဟုတ်ပဲတို့စစ်မိတ်စာတစုနဲ့မဆက်ဆံခြင်းမူကိုဆန္ဒပြတပိတ်မောင်ရှင်ဖြစ်တယ်ကံဆောင်နိုင်တဲ့ဆရာတော်တွေကကံဆောင်နိုင်တဲ့နေရာတွေမှာကံဆောင်ပါကံမဆောင်နိုင်တဲ့နေရာတွေကဆရာကြီးဆရာလေးအားလုံးသောရန်တန်ကားသာမဏေတိလရှင်တောရွာမြို့ကျောင်းစာတင်တိုက်တွေအားလုံးကဒီအရာတွေကိုသဘောတူထောက်ခံတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီအာနာလူလက်ပါစီတတိုက်ရဲ့တိုင်းပြည်ပေါ်မှာဆရာတော်တန်ခါလူတက်ပြတ်ချင်းတိုင်းပြည်ပေါ်မှာမတရားနိုင်ချင်းတိုင်းပြည်အာနာလူရဲဆိုတဲ့အရာတွေဟာစိတ်သုံးသွားမှာဖြစ်ပါတယ်။ဒါကြောင့်ဗုဒ္ဓဆုံးမတဲ့ဓမ္မဝိညာဉ်နဲ့အညီပတ္တနိကုသနာကံကိုနော်အဲ့တော့တိုင်းသူပြည်သားအများကျေးဇူးရှင်ဆွန့်တင်ငန်းကြောင့်ဒီကျေးဇူးရှင်တိုင်းသူပြည်သားများမတရားမှုကလွတ်မြောက်အောင်ဓမ္မပေါ်ပေါက်ရအောင်ဆောင်ရွက်ပေးတော်မူကြပါလို့နော်ခြေတော်ဥခိုက်ချက်ထားတောင်းပန်ခြင်းပါတယ်ဒီကကြီးကျေးဇူးတင်ပါတယ်။ဟုတ်ကဲ့ဥတင်ပါတယ်ဖေ။ဒါကျွန်တော်တပည့်တော်တို့ရဲ့ဇကဝိုင်းအောင်လဲဒီမှာပဲဒီရန်နာပါတော့မယ်ဗျာ